ကဲ့မင်္ဂလာပါကျွန်တော် live session လေးစပါမယ်ဘယ်လိုတွေရှိကြလဲမယူယူလိုက်မင်္ဂလာပါဗျဟုတ်โอเคထုံးတဲ့နိုင်မှာကျွန်တော်ဗာစကြမလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ live တွေကိုအတူကြည့်နေကြမိတ်ဆွေတွေကိုနဲ့လှုပ်လှုပ်နေတဲ့ partner တွေကိုယ့်ရဲ့တငယ်ချင်းတွေအားလုံးဘာလုပ်မလဲဆိုတော့ mention ခေါ်လိုက်ကြရအောင်ကျွန်တော်တို့အခု mention ခေါ်အခု8နာရီနဲ့မှ4မိနစ်ရှိကျွန်တော်8နာရီနောက်ထပ်9မိနစ်လောက်ဒီမှာကိုယ့်ရဲ့အတိမိတ်ဆွေအားလုံးဘာလုပ်မလဲဆိုတော့ mention ခေါ်ကြရအောင်ဟုတ်ကဲ့မချုံမီမင်္ဂလာပါဗျဟုတ်ဖြိုးလေးမင်္ဂလာပါ amazing ဟုတ်ကျေးဇူးတင်ပါတယ် watch party နဲ့ကြည့်ပေးတဲ့အတွက်ကျေးဇူးပါစုလေးမင်္ဂလာပါဗျဟုတ်ကဲကိုယ့်မိတ်ဆွေအားလုံးဘာလုပ်မလဲဆိုတော့ mention ခေါ်ကြရအောင်ချုံမီမင်္ဂလာပါဟုတ် amazing မင်္ဂလာပါဗျဟုတ်โอเคမကြည့်ခိုင်မင်္ဂလာပါဗျဟုတ်မဲတီတာမင်္ဂလာပါဗျကဲအခုကျွန်တော်8နာရီနဲ့မှ6မိနစ်ရှိသွားပြီကိုမိတ်ဆွေရတော့ခေါ်ရတော့ mention ခေါ်ကြရအောင်နောက်ဒီဗီဒီယိုကြည့်နေမိတ်ဆွေအားလုံးလည်းတခုတောင်းပန်ချင်ပါတယ်အဲ့ဒါဘာလို့ဆိုမနေ့ကကျွန်တော် live လွှင့်မယ်ဆိုတဲ့အစီအစဉ်လေးကျွန်တော်တို့မလွှင့်ပြခဲ့ပါဘူးအဓိကတော့ကျွန်တော်တို့ perfect ရုံးမှာကျွန်တော် system breakdown ဖြစ်သွားတဲ့အတွက်ကျွန်တော်တို့မလွှင့်ပြခဲ့တာပါဒီနေ့တော့ကျွန်တော်ရုံးကနေပဲအမှန်တော့ Sunday ဆိုကျွန်တော်နားပါတယ်နားရက်ကိုပဲကျွန်တော်ဒီနေ့ဒီအားလုံးနဲ့ contact မပြတ်ချင်လို့ကျွန်တော်အိမ်ကနေအခုကျွန်တော်ရုံးခန်းနေပဲကျွန်တော် live line ကြီးပဲဖြစ်ပါတယ်ယူဇနာဂျူလိုင်ကျော်တယ်ဟုတ်ကဲ့မင်္ဂလာပါဗျအားလုံးလည်းကျွန်တော်ထပ်ပြီးတော့ထုံးစံတိုင်းမှာကျွန်တော် request လုပ်ပြစီအားလုံးဘာလို့ပေးရမလဲဆိုဒီဗီဒီယိုလေးကိုတယောက်တည်းကြည့်နေမဲ့အစားဘာလို့မလဲဆိုအများသိသွားအောင်ကျွန်တော်တို့ watch party ဆိုတာလေးနဲ့ကြည့်ပေးကြရအောင်ဒီရဲ့ဗီဒီယိုလေးကို like လုပ်ပါပြီး share လုပ်ပါပြီး watch party ဆိုတာလေးကြည့်လိုက်လို့ရှိရင်ကိုယ့်ရဲ့ wall ထဲမှာရှိတဲ့မိတ်ဆွေတွေအားလုံးဘာလို့လုပ်ရမလဲဆိုဒီဗီဒီယိုလေးကိုသူကြည့်လို့ရပါမယ်သူတို့အတွက်လည်းတစုံတရာအကျိုးရှိမယ်လို့ယုံကြည်ပါတယ်ဟုတ်မခေရီဖူမင်္ဂလာပါဗျခိုင်စာမင်္ဂလာပါဟုတ်စန္ဒာချိုမင်္ဂလာပါဟုတ်ကဲ့မဆန္ဒချိုမင်္ဂလာပါဗျတာချင်းမမေအရင်ကျေးဇူးတင်ပါတယ်ကျွန်တော်တို့ဟိုဟာလေးနဲ့ကျွန်တော်တို့ကိုအားလုံးကြည့်လို့ရအောင် watch party နဲ့ကြည့်ပြီးတော့ကျေးဇူးတင်ပါတယ်စောင်းကလေးရမင်္ဂလာပါဗျဟုတ်ဝင်းဝါလေးမင်္ဂလာပါကီခိုင်ဆိုမင်္ဂလာပါဗျအေးအောင်မင်္ဂလာပါဟုတ်ဒေါ်တင်းမမဆိုမင်္ဂလာပါဗျထေနိုင်ဟုတ်ကဲ့မင်္ဂလာပါโอเคဘယ်နိုင်ရှိရလဲ8နိုင်နဲ့10နောက်2မိနစ်ချိန်ရပါအောင်မယ်2မိနစ်အတွင်းမှာကိုရဲ့ team member တွေကိုနဲ့အတူတူလှုပ်လှုပ်နေတဲ့လူတွေဒီဗီဒီယိုလေး sales နဲ့ပတ်သက်ပြီးတော့လိုအပ်နေတဲ့လူအားလုံးကိုမလုပ်ပေးရမလဲ mention ခေါ်ပေးကြပါခုနပြောသလိုတော့တကယ်တမ်းတကယ် leader ကောင်းတွေတကယ် sales leader ကောင်းတဲ့လူတွေအားလုံးကဘာလုပ်ကြလဲဆိုလို့ရှိရင်ကျွန်တော်တို့ကိုယ့်ရဲ့ဒီလိုမျိုး program တစ်ခုရှိတယ်ကိုယ့်အတွက်ကောင်းမယ်လို့ထင်တယ်ကိုယ့်ရဲ့မိတ်ဆွေတယောက်ကြီးလိုက်ရင်အကျိုးရှိမယ်လို့ထင်တဲ့ program တစ်ခုစပြီဆိုလို့ရှိရင်
သူတို့ကို mention ခေါ်တယ် mention ခေါ်လို့မှရောက်မလာရင်ဘာလုပ်ရမလဲဆိုလို့ရှိရင်သူတို့ကို personal phone ခေါ်ပြီးတော့ဒီ live ကိုလာကြည့်ပါမင်းတို့အကျိုးတစ်စုံရှိမယ်လို့ခေါ်ကြပါတယ်အဲ့ဒီအတွက်သူတို့အကျိုးတစ်စုံတရားရှိသွားလို့ရှိရင်ကိုအမြဲတမ်းကျေးဇူးတင်ပါလိမ့်မယ်အဲ့တော့ကိုမိတ်ဆွေတွေကြီးစီနေတဲ့မိတ်ဆွေတွေကို mention ခေါ်ပါမရရင်ဖုန်းခေါ်ပါပြင်ဒီဗီဒီယိုလည်းကျွန်တော်တို့ share လုပ်ပြီးတော့မှ watch party နဲ့ share ထားပါအဲ့ဆိုလို့ရှိရင်ကိုမိတ်ဆွေတွေအမြင်တာကြီးကိုဘာလို့ရမလဲကြည့်လို့ရပါလိမ့်မယ်နောက်10မိနစ်ရပါဦးမယ်sound clear ကျေးဇူးတင်ပါတယ် watch party နဲ့ကြည့်ပြီးတော့အရင်ကျေးဇူးတင်ပါတယ်ဗျဟုတ်စန္ဒာမင်္ဂလာပါဗျဟုတ် okay ကျွန်တော်တို့ထုတ်တဲ့အတိုင်းပဲဘာလုပ်မလဲဆိုလို့ရှိရင်ဒီ section လေးကျွန်တော်တို့ sharing section လေးမစခင်မှာဒီ message တွေအားလုံးကိုကျွန်တော်အချိန်လေးတစ်ခုပေးပြီးတော့မှလက်ရှိ sales နဲ့ပတ်သက်ပြီးတော့ဘာအခက်အခဲရှိလဲနောက်ပြီးတော့ sales နဲ့ပတ်သက်ပြီးဘာအခက်အခဲရှိလဲနောက်ပြီးလို့ရှိရင်နောက်ပြီးတော့ကျွန်တော်တို့ဒီလက်ရှိသွားနေတဲ့အရှိတစ်ပတ်မှာကျွန်တော် sales master ဆို part 4ဖြစ်သွားပါပြီ part 1 part 2 part 3လို့ခေါ်တဲ့အပိုင်း3ပိုင်းလွှင့်ခဲ့တယ်မှာကိုဘာတွေလုပ်ခဲ့လဲပြီးတော့ကိုဘာတွေအသုံးချပြခဲ့လဲအဲ့ပေါ်မှာကိုဘာတွေအကျိုးရှိခဲ့လဲဆိုတာကိုကျွန်တော်ဒီမှာအချိန်လေးခဏယူပြီးတော့မှဒီမှာဆွေးနွေးရအောင်ဗျโอเคကျွန်တော် section လေးစမယ်ပထမအစီအစဉ်အနေနဲ့ကျွန်တော်ဒီ live လေးကြည့်နေမိတ်ဆွေတွေမေးချင်တာတခုရှိပါတယ်အဲ့ဒါဘာလဲဆိုလို့ရှိရင်ကျွန်တော်တို့ sales mastery part 1 part 2 part 3 3ပိုင်းပြီးသွားပါပြီအဲ့3ပိုင်းဒီကိုယ့်အတွက်တကယ်အကျိုးရှိရလားဆိုတော့မေးချင်တာပါအကေကိုယ့်အတွက်တကယ်အကျိုးရှိခဲ့ပါတယ်ဆိုလို့ရှိရင် comment မှာ yes လို့ရေးခဲ့ပေးပါခင်ဗျအေးအောင်ဟုတ်ကဲ့ကျေးဇူးပါခိုင်စာကျေးဇူးပါဟုတ် sound clear မင်းကျေးဇူးပါဗျာဟုတ်ကျေးဇူးတင်ပါတယ်အခုလို yes တွေအများကြီးမြင်ရတဲ့အတွက်လည်းဒီဗီဒီယိုလေးကြည့်ပြီးတော့မှအခုလို comment ရေးပေးတဲ့မိတ်ဆွေတယောက်ချင်းကိုဒီကနေပဲကျေးဇူးတင်တယ်လို့ပြောပြစီကျွန်တော်လည်းအခုတကယ်တမ်းဒီဗီဒီယိုကြည့်ပြီးအကျိုးမိတ်ဆွေအကျိုးရှိလို့ကြားရတဲ့အတွက်အရင်ဝမ်းသာပါတယ်အဲ့လိုမျိုးကျွန်တော်တို့ပေါ့ကိုရီ share တစ်ခုလုပ်လိုက်တယ်သူများတစ်ဖက်မှာအကျိုးရှိရဆိုတော့ကြားတဲ့ဟာလောက်ကောင်းတဲ့ PT ကျွန်တော်တို့ကမရှိပါဘူးအဲ့တော့အဲ့လို yes တွေများတဲ့အတွက်ဒီနေ့ section ဒီအရင် section တွေထက်ပိုပြီးကောင်းပါလိမ့်မယ်โอเคဒီနေ့ဒီလုံးဝ part 4ဖြစ်တဲ့အတွက်တကယ်ကိုလုံးဝ master 2စီလာပါလိမ့်မယ် sales ပတ်တဲ့တကယ် tools အကောင့်တွေသင်ရပါလိမ့်မယ်လေ့လာရပါလိမ့်မယ်အဲ့တော့အဲ့ဒါတွေမလေ့လာခင်မှာအရင်ကနဲ့ပတ်သက်ပြီးတော့မှအနည်းငယ်ပြန်ပြီးတော့ကျွန်တော်တို့ပြန်ဆွေးနွေးချင်ပါတယ်ကျွန်တော်ဘာတွေအသုံးချဖြစ်လဲဘာတွေအကျိုးရှိသွားလဲကျွန်တော် sales master part 1 part 2 part 3မှာလေ့လာခဲ့ပုံဘာတွေအကျိုးရှိသွားလဲရောင်းအားတွေဘယ်လိုတက်လာလဲဆိုတော့ကျွန်တော်အနည်းငယ်လောက် message မှာမျှဝေပေးပါလားခင်ဗျ Messenger မှာYouTube line ကျေးဇူးပါဟုတ်ဘာတွေအကျိုးရှိပါလဲဘယ်2စီ3တဲ့အတွက်ဘယ်လိုတွေအကျိုးရှိလာလဲဘာတွေမှတ်မိလဲပေါ့နော်ကျွန်တော် part 1 part 2 part 3 3မှာဘာတွေအဓိကမှတ်မိလဲဘာတွေနားလည်သဘောပေါက်သွားလဲဆိုတာကိုတစ်ချက်လောက်ပြောပြပါဦးခင်ဗျအခုချိန်ဒီ mention တွေခေါ်နေကြတော့အရန်အားရဖို့ကောင်းတယ်ကျွန်တော်ဒီ perfect page မှာ live လုပ်နေတဲ့အချိန်နဲ့အရန်ဝမ်းသာတခုရှိတယ်အဲ့ဒါဘာလဲဆိုလို့ရှိရင်အရန်ချစ်ဖို့ကောင်းတယ်ဒီ perfect group ကလူတွေကလေဘာကြောင့်လဲဆိုလို့ရှိရင်
mention course ခေါ်တယ် comment ရေးဆိုရေးကြတယ်ဝိုင်းပြီးတော့အရန်ကို cooperation အရန်ကောင်းတယ်လို့ကျွန်တော်ခံစားရပါတယ်အဲ့အတွက်ဒီ perfect ဒီ page မှာကြည့်နေလူတယောက်ချင်းဆိုဒီကနေအရန်ကျေးဇူးနေလို့ပဲပြောပြရစီအရင်ပေးမှရမယ်မင်းမမေဖြစ်အောင်လုပ်ရမယ်တဲ့ဟုတ်ကဲ့ကျေးဇူးပါအရန်ကောင်းပါတယ်ဗျာဟုတ်ကိုဝင်းစောကျေးဇူးပါဗျာဟုတ်ကုန်းမင်္ဂလာပါဗျာဟုတ်โอเคဒီနေ့ part 4မှာအဓိကလေ့လာမယ့်အကြောင်းရှိပါတယ်အဲ့ဒါကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ E နှလုံးလို့ခေါ်ပါတယ် empathy နဲ့ ego drive ပါโอเคပါကျွန်တော်ဒီမှာပြင် comment နေနဲ့ရေးထားပေးပါမယ်โอเคပါအဓိကကျွန်တော်ဒီလေးလာမယ့်အကြောင်းပါလဲဆိုတော့ empathy နဲ့ ego drive ဒါရီတကယ်ကိုလုံးဝစေးစက်ပတ်သက်လာတကယ်အဆင်မြင့်တဲ့အပိုင်းတွေမှာပါလာပါပြီ empathy ဆိုတော့ဗာလဲဒီအမိတ်ဆွေဘယ်လိုနားလဲလဲနော် ego drive ဆိုတော့ဗာလဲဒီစကလုံးလုံးကြီးနားထောင်နိုင်မယ်ဆိုတော့အရင်ရွေးရှင်းပါတယ် empathy ego drive ရှင်းလေးပါ empathy ဆိုတာဗာလဲဆိုတော့တမတ်ကြမှုလို့ခေါ်ပါတယ်โอเคဒီ live လေးကြည့်နေပြီဆိုအားလုံးကျွန်တော်ဗာလီ comment မှာရေးစီချင်တယ်ဆိုဒီနေ့လေ့လာမယ်ခေါင်းစဉ်ဒီ sales mastery part 4မှာလေ့လာမယ်ခေါင်းစဉ်ဒီဗာလဲ empathy နဲ့ ego drive ဖြစ်ပါတယ်အဲ့ဒါလေးကိုကျွန်တော်ကို comment မှာ EE ဆိုရင်တော့ comment ရေးခဲ့ပြီပါအဲ့ဒါကိုအသေးစိတ်သိချင်တယ်ဆိုလို့ရှိရင်အကယ်၍ EE ဆို comment မရေးခဲ့ဘူးဆိုတော့ကျွန်တော်တခြား topic ပဲပြောပါတော့မယ်โอเคကျေးဇူးပါအားလုံးကျေးဇူးတင်ပါတယ်အခုလိုတကူကရေးပြတဲ့အတွက်ကျေးဇူးတင်ပါတယ်โอเค empathy နဲ့ ego drive ဆိုတဲ့အကြောင်းအရာနှစ်ခုရှိပါတယ်အဲ့အကြောင်းအရာလေးနှစ်ခုမစခင်မှာကျွန်တော်ပြပြချင်တဲ့အကြောင်းအရာတစ်ခုရှိပါတယ်ဒီနေ့ဒီကျွန်တော်ပုံမှန်အားဖြင့်ကျွန်တော်ဒီ live session ကိုဘယ်မှာလုပ်လဲဆိုလို့ရှိရင်ခုန perfect ဆိုတဲ့ office မှာပဲလုပ်လေးလုပ်ခါရှိပါတယ်ပြီးခဲ့ဒီတစ်ပတ်ကတော့အကြောင်းအကျိုးတိုက်ဆိုင်စွာနဲ့ပဲဘာလို့ဖြစ်သွားလဲဆိုလို့ရှိရင် perfect ရုံးမှာဒီနေ့ဒီတစ်ပတ်system breakdown ဖြစ်သွားတဲ့အတွက်ကျွန်တော်တို့မီးလည်းမလာဘူး connection လည်းမရှိကျွန်တော် live stream လို့အတွက်အစီအစဉ်လေးကိုရွှေ့လိုက်ရပါတယ်ဒီနေ့ Sunday ညကိုရွှေ့လိုက်ရပါတယ် Sunday ညဆိုတော့ကျွန်တော်ကလည်းကျွန်တော်မိတ်ဆွေနဲ့ကျွန်တော်အလုပ်ရုံရောက်နေပါတယ်ကျွန်တော်ရုံကမှာအခုလောဆယ်ကျွန်တော်တို့ဒီဟောပေါ့အခုအားလုံးကြားကြမယ်နဲ့တူပါတယ်ဘာဖြစ်လာပြီလဲဆိုတော့ကျွန်တော်တို့ဒီ COVID second wave ဆိုတာနည်းနည်းသတင်းထွက်နေတယ်ဒါပေမဲ့အရန်စိတ်ထဲမှာကျွန်တော်တို့အရင်စိတ်မပူကြပါနဲ့။ဘာကြောင့်လဲဆိုတော့ကျွန်တော်တို့မနေ့ကကြားတဲ့သတင်းထီတော့ကျွန်တော်ရန်ကုန်မှာတွေ့ရတဲ့လူတွေအားလုံးဒီ negative ပဲလို့ပြောပါတယ်။စစ်တွေဘက်ကတော့ loss တော့ positive တွေများတယ်လို့ကြားပါတယ်။အဲ့တော့ရန်ကုန်မှာအခုချိန်ကြီးကျွန်တော်တို့ဒီလက်ရှိတော့အရင်စိုးရင်စရာမရှိဘူးဆိုလို့လည်းမပေါ်ဆကြပါနဲ့။အိမ်ထဲမှာပဲနေကြပါ။အဲ့တော့ online ဒီချိန်မှာဈေးရောင်းလို့အကောင်းဆုံးဖြစ်ပါတယ်။ကျွန်တော်ဆိုလို့ရှိရင်လည်းအခုကျွန်တော်မိတ်ဆွေနဲ့သူဖွင့်ထားတဲ့ဒီရုံငန်းလေးမှာအများတန်းလာပြီးတော့မှကျွန်တော်တို့တောက်လျှောက်နေ့ရောညရောဘာလို့လဲဆိုဗီဒီယိုတွေရိုက်နေရပါတယ်ဗီဒီယိုရိုက်ပြီးတော့ဘာလို့လဲဆိုလို့ရှိရင်ကျွန်တော်တို့ဒီ live ဘာပေါ့ section လေးတွေလုပ်တယ်နောက်ပြီးတော့ဗီဒီယိုတွေရိုက်ပြီးတော့မှဒီမိတ်ဆွေတွေအတွက် online sales training ဆိုတာလာပါလိမ့်မယ်မကြခင်မှာဒီ online sales training အားလုံးကျွန်တော်တို့အလွယ်တကူလေ့လာလို့ရအောင်လုပ်ပေးနေပါတယ်အဲ့တော့
ကျွန်တော်ဒီနေ့တက်တိုက်စစ်ဆိုင်ပဲဗျကျွန်တော်ခုနပြောပြနေတဲ့အကြောင်းလေးရှိပါတယ်။ဘာလဲဆိုတော့ empathy နဲ့ ego drive E နှလုံးပေါ့။အဲ့ E နှလုံးထက်ကိုထပ်ပြီးတော့ထူးဆန်းတဲ့အရာရှိပါသေးတယ်ဗျ။အဲ့ဒါဘာလို့ဆိုတော့ E သုံးလုံးပါဟုတ်ပါတယ် E သုံးလုံးမှာ E သုံးလုံးဆိုတာကဘာလဲဆိုတော့ကျွန်တော်ပြပါမယ်ကျွန်တော်ဒါကတော့ DMA ဆိုတဲ့အရန်ကန်ကောင်းပါတယ်ကျွန်တော်အဲ့ဒါဒီကျွန်တော်တုံတန်တင်တဲ့စာထဲမှာတင်နေတာလည်းမရှိပါဘူးအဲ့ဒါကိုကျွန်တော်မနေ့ကဗီဒီယိုရိုက်နေနဲ့ရိုက်ဖြစ်တဲ့ program လေးပါအဲ့ဒါလေး DMA ဆိုတဲ့အားလုံးကို share ပေးချင်ပါတယ်ကျွန်တော်နဲ့အတူတူဒီ flip chat လေးကိုကြည့်လိုက်ရအောင်ကျွန်တော်လဲပြပါမယ်ဒီ flip chart လေးမြင်ရကြလားဒီ flip chart လေးဒီမနေ့ကကျွန်တော်ဗီဒီယိုရိုက်နေနဲ့တင်နေတဲ့ဗီဒီယိုပေါ့ online program မှာပါတဲ့အကြောင်းအရာလေးပါအဲ့ဒါပါလဲဆိုတော့ E သုံးလုံးမှာ every time everywhere and everyoneအဲ့ဒါလေးကိုကျွန်တော် E သုံးလုံး comment မှာစင်ပြေးလို့ရေးပေးကြပါတခြားလူတွေနောက်လာလူတွေကြည့်လို့ရအောင်ပါ every time everywhere everyone ကျွန်တော်တို့အချိန်တိုင်းနေရာတိုင်းမှာလူတိုင်းနေဘာလုပ်နေကြလဲဆိုတော့ sales လို့ခေါ်တဲ့အကြောင်းကိုပြုလုပ်နေကြပါတယ်ဟုတ်ပါတယ်အချိန်တိုင်းနေရာတိုင်းလူတိုင်းနေဘာလုပ်နေကြလဲဆိုတော့ sales လို့ခေါ်တဲ့အကြောင်းကိုပြုလုပ်နေကြပါတယ်ဒါပေမဲ့ထူးဆန်းတာကဘာဖြစ်လဲဆိုတော့အဲ့မှာကျွန်တော်အစိမ်းရောင်နဲ့ဘောင်ခတ်ထားတဲ့ဟာလေးမြင်ပါလိမ့်မယ်အစိမ်းရောင်နဲ့ဘောင်လေးခတ်ထားပါတယ် everyone say few can close everyone say few can close ပါဒါတော့ကျွန်တော်မြစ်တာလက်ဆောင်အနေနဲ့ပြောပြခြင်းပဲဖြစ်ပါတယ် Okay ကျွန်တော် live session ပဲပြန်သွားရအောင်ကျွန်တော်ဒီမှာရိုက်ထားပေးပါမယ်အဲ့ဒါကျွန်တော်လုံးဝကြည့်ပြပြနေကြအောင်ပါeveryone say few can close ပါဘာလဲဆိုတော့ကျွန်တော်ပြောချင်တဲ့အကြောင်းကလူတိုင်းဒီဈေးရောက်နေကြပါတယ်ဒါပေမဲ့ဘာလဲဆိုတော့အနှဲငယ်တော့သူကအဘိဓာတ်ရောင်းချခြင်းကိုပြုလုပ်နိုင်တယ်လို့ဆိုတာဖြစ်ပါတယ်အဲ့တော့ကျွန်တော် sales မှာအရေးကြီးရပါလဲခုနကပြောခဲ့ပါဗျာအရင် session တွေမှာလဲ sales closing မှာအကုန်ကုန်မေကျေးဇူးပါအားလုံးကြည့်လို့ရအောင်တကူတကရေးပေးတဲ့အတွက်ကျေးဇူးတင်ပါတယ် Okayကျွန်တော်ဆက်သွားအောင်ကျွန်တော် program လေးပဲ everyone say few can close ဒါကျွန်တော်ပြောနေတဲ့အရာတစ်ခုပါလူတိုင်းဒီဈေးအောင်ကြပါတယ်ဒါပေမဲ့အနေငယ်တာအပိသက်ရောင်းချခြင်းကိုပြုလုပ်နိုင်ခြင်းပဲဖြစ်ပါတယ်ကျွန်တော်တို့ဘယ်လိုပဲဈေးအောင်နောက်ဆုံးကျွန်တော်လိုချင်တဲ့အဖြစ်ကြီးပါလဲ close အပိသက်ရောင်းချခြင်းပဲဖြစ်ပါတယ်အပိသက်ရောင်းချခြင်းပတ်သက်ပြီး technique တွေကျွန်တော်အရှိအမှာပြောခဲ့ပြီးပါပြီနောက်ပိုင်း section တွေမှာလည်းကျွန်တော်အသေးစိတ်ဆွေးနွေးပြဖို့ရှိပါတယ်ဒီနေ့ပြောချင်တာကကျွန်တော်ပြောတဲ့ပထမ topic ဖြစ်တဲ့ EE empathy and ego drive ပါ empathy ဆိုတာဘာလဲဆိုတော့ကျွန်တော်တမာတမတ်ကြခြင်းလို့ခေါ်ပါတယ်ဟုတ်ပါတယ်တမာတမတ်ကြခြင်းကျွန်တော်တို့ဒီခုနပြောပါ few can close လို့ပြောတဲ့လူအ ਨੇ စုတာတော့အပြီးသက်ရောင်းနိုင်တယ်ဆိုပေမဲ့ကျွန်တော်တို့အတင်းထိုးရောင်းလို့မရပါဘူးဘာကြောင့်လဲဆိုလို့ရှိရင်အဲ့ဒီ empathy မရှိတော့ပါဘူးတကယ်ကျွန်တော်တို့ save master ဆရာကြားတဲ့ save master တွေအားလုံးကဘယ်တော့မှပစ္စည်းတစ်ခုထိုးမရောင်းပါဘူးကျွန်တော်တို့ဒီမှာပုံမှန်ဝယ်အောင်လုပ်လို့ပဲရှိပါတယ်အဲ့တော့နံပါတ်1 sales နဲ့ပတ်သက်လာရင်ကျွန်တော်တို့ sales master တွေဒီနေ့ကျွန်တော်ပြောချင်တဲ့အကြောင်းအရာပါလဲဆိုလို့ရှိရင်ဘာရှိရမလဲဆိုလို့ရှိရင်ကျွန်တော်တို့ empathy ရှိရပါမယ်တမာတမတ်ကြကြရှိရပါမယ်ကိုပစ္စည်းရဲ့ကိုဘယ်လိုပြောမလဲဆိုရင်တော့မလုံနိုင်တာကြီးကိုအတင်းဒါကောင်းပါတယ်ဒါဟိုဖြစ်ပါဆိုအတင်းပြပါကိုဝင်းစောကျေးဇူးတင်ပါတယ်ကိုဝင်းစောဘာသာပြန်ပြီးရေးထားပေးပါတယ်အရန်ကောင်းပါတယ်ဗျာကျေးဇူးပါကိုဝင်းစောကျေးဇူးပါဗျာအဲ့ဒါပေါ့ကျွန်တော်တို့ over commitment မဖြစ်ပါစေနဲ့ဘယ်လို over comment ဆိုဥပမာတော့ဒါဖြစ်တယ်ဥပမာဒါဘာဖြစ်တယ်ဘယ်လိုဖြစ်တယ်ညာဖြစ်တယ်ဥပမာထားပါတော့ကျွန်တော်အခုလို့ဆိုဒီ page မှာကြည့်နေတဲ့လူတွေဒီ page မှာကျွန်တော် live လုပ်နေကြကျွန်တော်တို့ perfect product
ကျွန်တော်တို့တွေဘာလုပ်နေကြလဲ perfect product တွေကျွန်တော်တို့ကြောင်းနေကြတယ် perfect product ရောင်းချင် perfect product တွေဘာ product လဲ okay perfect y ရဲ့အဓိကအတားချက်ကဘာလဲကျွန်တော် maybe comment မှာတစ်ချက်ဖြေပေးပါ perfect y ဒီ product လေး perfect y ရဲ့အဓိကအတားချက်ကဘာလဲအစီကြဝမ်းမှန်ကျေးဇူးပါဟုတ်ကဲ့အစီကြတယ်တဲ့ဟုတ်ကဲ့ကျေးဇူးပါအစီဘူလေးလောင်ကျွမ်းစီတယ်ဟုတ်ကဲ့ကျေးဇူးပါအစီကြစီပါတယ်တဲ့အစီကြစီပါတယ်ဟုတ်ကဲ့โอเคကျေးဇူးပါအဲ့လိုဖြည့်ပေးရအခုလိုတကူလာဖြည့်ပြတယောက်တစ်ချင်းဆိုကျွန်တော်ဒီနေ့ကျေးဇူးစကားပြောပြရစီအရင်ကျေးဇူးတင်ပါတယ်ထပ်ပြီးမင်းပြီဟိုတယောက်ကဖြည့်ထားပါပြီစောင်းကလျာမင်းလင်းယုံနဲ့အစီကြတယ်โอเคဘိုင်ကျော်ပြโอเคကျေးဇူးပါကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်အခုလိုတကူလာဖြည့်ပြတယောက်ချင်းစီကျေးဇူးတင်ပါတယ်ကျွန်တော်ထပ်ပြီးမင်းပြီအဲ့လင်းနဲ့အစီဘယ်နှပေါင်ထောက်ပါအဲ့တဘူးလိမ့်ဘယ်နှပေါင်ကြမလဲဒီတဘူးသုံးပြီးတော့မှသွားလိုက်မယ်ဆိုကျွန်တော်ဘယ်နှပေါင်ကြမလဲမတ်စင်ဖြူဝင်ကျေးဇူးတင်ပါတယ်အခုလို watch party နဲ့ကြည့်ပေးတဲ့အတွက်မတ်စင်ဖြူအနည်းဆုံး9ပေါင်ဟုတ်ကဲ့ကျေးဇူးပါဒီ perfect ဒီ spray တဘူးသုံးခဲ့ဆိုရင်ဘယ်နှပေါင်ကြမလဲတရားတော်မတူနိုင်ဘူး okay လို့ကျွန်တော် general ငိမ့်ကျေးဇူးတင်ပါတယ်တရားမတူပါဘူးဟုတ်ကဲ့လိမ့်တဲ့ပုံမှာမူတည်ပုံမှန်လိမ့်သွားမယ်ဆိုရင်ဘယ်လောက်ရှိလဲဝင်းဝါဝင်း9ပေါင်နဲ့စောင်းကလျာမင်း3ပေါင်နဲ့ဟုတ်ကဲ့အနည်းဆုံး9ပေါင်နဲ့မယ်ငိမ့်3ပေါင်လောက်တော့ကြတယ်တဲ့2ပေါင်တော့ကြတယ်9ပေါင်3ပေါင်4ပေါင်အနည်းဆုံး9ပေါင်တဘူးကုန်ရင်3ပေါင်4ပေါင်โอเคအနည်းဆုံး9ပေါင်โอเคကျေးဇူးပါကျေးဇူးတင်ပါတယ်အခုလိုဖြည့်ပြတယောက်ချင်းစီဒီရတယ်ပဲကျေးဇူးပါတယ်အနည်းဆုံး3ပေါင်နဲ့9ပေါင်ကြားတယ်ဒါဒီခုနပြောတဲ့ဒီ product ကနေပြီးတော့မှအာမခံပေးနိုင်တဲ့အရာတစ်ခု3ရက်2ပေါင်ကြားတယ်ကျေးဇူးပါဗျတရားတော့ကျွန်တော်မတူနိုင်ပါဘူးတချို့တွေလည်းအများကြီးကြားပါလိမ့်မယ်တချို့တွေလည်းနည်းနည်းပဲကြားပါလိမ့်မယ်ဘာကွာသွားလဲဆိုလို့ရှိရင်ကျွန်တော်ခုနပြောပေါ့ဒီ perfect 3နာချင်းတူတူ perfect 3နာချင်းတူတူလေ့ကျင့်ခန်းပို့လို့တဲ့လူအစားရှောင်တဲ့လူကဘာလုပ်မလဲပို့ကြမယ်လေ့ကျင့်ခန်းမလုပ်အစားမရှောင်တဲ့လူကတော့ဘာဖြစ်မလဲဆိုတော့ကြတာမေးလိမ့်မယ်အဲ့တော့ကျွန်တော်ပြောချင်တာပါလဲဆိုခုနပြောကျွန်တော်ဒီ empathy ဆိုတဲ့အကြောင်းကိုပြောချင်တာပါဒီ product ကြီးကခုနပြောသလိုပေါ့ဒီ product ကြီးကိုကျွန်တော်သုံးလိုက်ချင်းအစီကြမယ်ဆိုတော့လက်ခံပြီးလို့ရတယ်အဲ့ဒါပေါ့ over commitment လို့ခေါ်တယ်ဒီမှာဒါတဘူးသုံးလိုက်ချက်ချင်းလုံးဝပိန်ဝါးစီရမယ်ဒါတွေဘာဖြစ်သွားပြီလဲ over commitment လို့ခေါ်တဲ့အရာဖြစ်သွားပါပြီလူတွေအားလုံးကဘယ်လိုလဲဆိုလို့ရှိရင် over commitment ကိုမကြိုက်ကြပါဘူး over commitment ကိုဘာလို့လဲမကြိုက်ကြပါဘူးသူတို့အဓိကလိုချင်တာကဘာလဲဆိုလို့ရှိရင် regular ဘယ်လိုမျိုးသွားလဲဘယ်လိုဖြစ်သွားလဲဘယ်လိုသွားလဲဆိုတာကိုပဲသူတို့လိုချင်ခြင်းပဲဖြစ်ပါတယ်အဲ့တော့ခဏလေးပါကျွန်တော်အားလေးဖုန်းအိုက်သွင်းနေလို့ပါဒီပါ10မိနစ်ပါပြန်လာခဲ့ပါမယ်โอเคရပါပြီကျွန်တော်ဖုန်းအားလေးသွားလို့ပါโอเคခုနကျွန်တော်ပြောနေတဲ့အကြောင်းလေးဆက်သွားရအောင်အစီကြရတော့ဟုတ်ပါပြီဘယ်လောက်ကြမလဲဆိုတာဘယ်ပေါ်မူတည်လဲဆိုရင်လက်ရှိကိုဘာလုပ်နေပေါ်မူတည်ပါတယ်ပုံမှန်အဖြစ်3ပေါင်နဲ့5ပေါင်ကြားကြလိမ့်မယ်လေ့ကျင့်ခန်းပို့လို့တဲ့လူကပို့ကြမယ်အစားပါရှောင်တယ်ဆိုလို့ရှိရင်ပ
ပိုပြီးကြမယ်အဲ့ဒါကိုကျွန်တော်ကသွားပြီးတော့မှဒါပဲဒီတပူပဲသုံးလိုက်လုံးဝအစီကျဝါစီရမယ်ပိန်ဝါစီရမယ်ဆိုပြောတာများလာရင်ဘာဖြစ်လဲသားဒီခုနပြောတဲ့ empathy မရှိတော့တာပါအစပိုင်းမှာရောင်းကောင်းရောင်းပါလိမ့်မယ်နောက်ပိုင်းကြာလာရင်ဘာဖြစ်လာမလဲတကယ်သုံးကြည့်လို့ तू ကထားပါတော့ပုံမှန်စားပဲလုပ်နေတယ်အဲ့တော့ तू ထင်ထားတာကဒီတပူလောက်လိမ့်လိုက် तू ဒီ10ပေါင်15ပေါင်ကြာမယ်လို့မျှော်လင့်နေတယ်အဲ့အချိန်မှာကိုက तू တကယ်ကြာတော့2ပေါင်3ပေါင်လောက်ပဲကြာလာတယ်ဒါ4 5ပေါင်ထိကြာလာဆိုတော့မှ तू မျှော်လင့်ချက်နဲ့မကိုက်ညီဘာဖြစ်လာမလဲမျှော်လင့်ချက်နဲ့မကိုက်ညီဆို तू ဒီ product ကိုမှ तू စိတ်ကုန်လာပါလိမ့်မယ်အဲ့တော့ဘာလို့ရမလဲဆိုကျွန်တော်တို့အမြဲတမ်းဘာလို့ရမှာလဲ empathy ရှိ product ကိုရောင်းဖို့လိုပါတယ်ဘာကြောင့်လဲဆိုလို့ရှိရင်ပေါ့ကျွန်တော်တို့ customer တွေကျွန်တော် DMS တွေကိုမေးကြည့်မယ် product ကိုကျွန်တော်တို့ DMS တွေကကျွန်တော်မေးရတဲ့တစ်ခုဖြစ်ကြည့်ပြပါကျွန်တော် product ကိုပုံမှန်ဝယ်သုံးနေတယ်ထားပါစားတော့ဆန်တစ်ခုပုံမှန်ဝယ်စားနေတယ်စိတ်ပြတ်သွားတယ်ဆိုတဲ့အခြေအနေမျိုးကြုံမှုကြလားကြုံမှုရဆို comment မှာ yes လို့ရေးပြပါကြုံမှုပါတယ်ဟုတ်ကဲ့ကြုံမှုပါတယ်ကျေးဇူးပါကျွန်တော်ကြုံမှုโอเค maybe ဘာကြောင့်ကိုပုံမှန်သုံးနေတဲ့ product ကိုစိတ်ပြတ်သွားတာလဲဟုတ်ကဲ့ဆန္ဒပြုကျေးဇူးပါဗျာကျွန်တော်ဥပမာလေးပြပြပေးလို့ရလားကိုပုံမှန်လဲသုံးနေတယ်ပုံမှန်လဲဝယ်နေတယ်ဒါမှမဟုတ်ကိုတစ်ခါပဲဖြစ်ဖြစ်ဝယ်ဘူးတဲ့ product တခုကိုသုံးပြီးတဲ့အချိန်မှာဘာကြောင့်စိတ်ပြတ်သွားတာလဲဆိုတဲ့အကြောင်းပြချက်ကိုကျွန်တော်သိချင်ပါတယ်ကျွန်တော် comment မှာတစ်ချက်လောက်ရှင်းပြပေးပါတစုံတစ်ယောက်ဘာလို့လဲဆိုတော့ okay ကျွန်တော် product ကိုဝယ်သုံးတယ်ဒါမှမဟုတ်လည်းဝယ်နေဝယ်ပြီးနောက်မှာကျွန်တော်စိတ်ပြတ်သွားတဲ့အချိန်တခုကြုံလာတယ်ဘာကြောင့်စိတ်ပြတ်သွားလဲဆိုတော့သိချင်တာပါထင်ထားသလောက်မကောင်းလို့ပါညွန်းသလောက်မဟုတ်လို့ပါတဲ့ service မကောင်းလို့ပါတဲ့မန်းချက်နဲ့နန်းထွက်မကိုက်လို့ပါတဲ့နောက်တော့ဘာရှိအောင်မလဲကိုမျောနေထားသလောက်မကောင်းလို့ပါโอเคထင်ထားလို့မဖြစ်လာလို့ပါတဲ့တခြား brand ကပိုကောင်းနေပြီးသုံးတဲ့ဟာပိုမကောင်းတော့ပါတဲ့အရေးသွေးမမီလို့ပါကိုထင်ထားသလောက်မကောင်းလို့ပါဝိမကြလို့ပါတဲ့ကိုထင်တော့မကောင်းလို့ပါမျောလင်းတယ်လို့ဖြစ်မလာလို့ပါဒီနောက်ဘာရှိသေးလဲမျောလင်းထားသလိုဖြစ်မလာလို့ပါဟုတ်ကဲ့ကျေးဇူးပါအခုလိုဖြည့်ပေးအတွက်အထူးကျေးဇူးတင်ပါတယ်အားလုံးကျေးဇူးတင်ပါတယ်လူတိုင်းကြုံမှုပါတယ် over ဖြစ်နေလို့ပါโอเคကျေးဇူးပါကျွန်တော်လည်းကြုံမှုပါတယ်ကိုတကယ်အဲ့လိုဖြစ်တဲ့အချိန်မှာကျွန်တော်စိတ်ပြတ်တယ်ဆိုတဲ့အခြေအနေတစ်ခုကိုရောက်ပါတယ်အဲ့တော့ဒီကအခုလောဆယ်ဒီ perfect ရောင်းနေတဲ့ agent တွေအခုလောဆယ်ဒီ live ကိုကြည့်နေတဲ့လူတွေကိုရောင်းလိုက်တဲ့ product ကိုရောင်းတဲ့ product ကိုဝယ်တဲ့ customer တွေစိတ်ပြတ်သွားစေချင်တာလားမပြတ်စေချင်ဘူးလားအကေစိတ်မပြတ်စေချင်ဘူးဆိုရင် comment မှာ no လို့ရေးခဲ့ပေးပါကဲကျေးဇူးပါနိုးတွေအများကြီးပဲအကုန်လုံးမေကျေးဇူးပါဗျဟုတ်
ကျေးဇူးပါအားလုံးလို့ဖြစ်ဖြစ်အားလုံးတယောက်ချင်းကျေးဇူးတင်ပါတယ်မေးပြီးနောက်ထပ်ပြီးတော့မေးခွန်းနောက်တစ်ခုခုနပြောသလိုထင်ထားလို့ဖြစ်မလားလို့ပါတို့မျောလင့်ထားလို့ဖြစ်မလားလို့ပါနန်းမန်းချက်နဲ့နန်းတော့မကြိုက်တာတို့ပါတို့အဲ့ရဲ့အားလုံးကနောက်ွယ်မှာချုပ်ကင်ထားတဲ့အရာတစ်ခုရှိတယ်အဲ့ဘာဖြစ်မယ်ထင်လဲခုနဖြည့်တဲ့အဖြည့်တွေအများကြီးပါခုနဖြည့်တဲ့အဖြည့်တွေအများကြီးဖြည့်ကြပါတယ်မန်းချက်နန်းတော့မကြိုက်လို့ထင်ထားမှဖြစ်လို့ over commitment ဖြစ်လို့ဘာလို့ညာလို့ဖြည့်တဲ့အဖြည့်တွေအားလုံးရှိပါတယ်အဲ့အဖြည့်တွေအားလုံးရဲ့နောက်ွယ်မှာထိန်းချုပ်ထားတဲ့အရာတစ်ခုပဲရှိပါတယ်အဲ့ဒါဘာဖြစ်မယ်ထင်လဲ comment မှာရေးခဲ့ပေးပါယုံကြည်မှုတယ်โอเคကျေးဇူးပါနောက် comment မှာဖြေပေးကြပါအောင်ဘာဖြစ်မယ်ထင်လဲအရေးအတွေးနောက်ရောမကြိုက်တော့လို့ပါတဲ့ဟုတ်ကဲ့ကျွန်တော်ပြောရတော့ခုနကျွန်တော်အပေါ်မှာဓာကြီးကို quality တဲ့ဟုတ်ကဲ့ကျေးဇူးပါဓာကြီးအားလုံးဒီခုကျွန်တော်တို့ပြောနေအပေါ်မှာကျွန်တော် over များသွားလို့ပါတယ်အခုကျွန်တော်ခုနအပေါ်မှာပြောခဲ့အကြောင်းလေးโอเคဘာမှဖြစ်မလဲတခြား product တွေကြောင့်ဟုတ်သေးပါဘူးဘာကြောင့်ဖြစ်မယ်ထင်လဲ customer service ကြီးဟုတ်ကဲ့အဲ့ဒါလည်းပါပါတယ်အကြမ်းများပြတော့အဲ့ဒါတွေအကုန်လုံးပါပါတယ်ဒါပေမဲ့အားလုံးရဲ့အဖြေတော့မဟုတ်သေးပါဘူးအဲ့အားလုံးနောက်ပွဲမှာအဖြေတစ်ခုတည်းပဲရှိတာကျွန်တော်သိချင်တာတစ်ခု customer service ကြီးမျောလင့်ချက်ဟုတ်ပါတယ်ကိုဖြိုးမြက်မွန်ကျေးဇူးတင်ပါတယ် congratulation ပါတကယ်မှန်ပါတယ်ဗာလဲဆိုတော့မျောလင့်ချက်ပါကျေးဇူးပါအခုလိုအဖြေမှန်အောင်ဖြေနိုင်တဲ့အတွက်ကျေးဇူးတင်ပါတယ်မျောလင့်ချက်လို့ခေါ်ပါတယ်အဲ့ဒါဘာလို့ခေါ်ကျွန်တော် expectation လို့ခေါ်ပါတယ် expectation လို့ခေါ်မျိုးနဲ့ကျွန်တော်တို့မျောလင့်ထားတဲ့လောက်မရတဲ့အချိန်မှာကျွန်တော်စိတ်ပြည့်ခြင်းဆိုတာဖြစ်ပါတယ်အဲ့တော့ကျွန်တော်ဘာလုပ်ရမလဲဆိုလို့ရှိရင်ကိုယ့်ရဲ့ customer တွေကိုလည်းဘာလုပ်ရမလဲဆိုလို့ရှိရင်အရန်ကြီးမျောလင့်ချက်မပေးပါနဲ့ဘာလုပ်ရမလဲကိုပေးနိုင်တဲ့လောက်ကို empathy ရှိပြောပါကိုလုတ်ပေးနိုင်တာကိုလုတ်ပေးနိုင်တယ်ဆိုတော့ပြောပါဘာကြောင့်လဲဆိုလို့ရှိရင် customer တယောက်ကစိတ်ပြတ်သွားပြီဆိုလို့ရှိရင်မလုတ်ပေးနိုင်တော့မလုတ်ပေးနိုင်လို့ပြောတာဒီပြဿနာမရှိပါဘူးမလုတ်ပေးနိုင်တာယူကျွန်တော်လုတ်ပေးနိုင်တယ်ပြောပြီးတော့မှသူတို့ရဲ့ခုနပြော expectation လို့ခေါ်တဲ့အရာကြီးနဲ့တစ်ထက်တည်းမကြခဲ့ဘူးဆိုရင်ဘာဖြစ်လာမလဲသူတို့အဲ့တော့ဒီအမေစီအားလုံးကို comment မှာဗာရေးစီခြင်းလဲဆိုတော့ empathy မှာအရေးကြီးဆုံးတစ်ချက်ရှိပါတယ်အဲ့ဒါဘာလဲဆိုလို့ရှိရင်ကျွန်တော်ဘာလို့ empathy ရှိပါလို့ပြောနေရလဲဆိုလို့ရှိရင် customer တွေအားလုံးမှာ expectation ဆိုတာရှိပါတယ်ခုနကကျွန်တော်ပြောသလိုပေါ့ဒီ spray လေးကိုသုံးလိုက်10ပေါင်ကျမယ်လို့ပြောလိုက်သူတို့ expectation ဘယ်လောက်ဖြစ်သွားလဲဒါဒီစီးရငါသုံးလိုက်10ပေါင်ကျမယ်ဆို expectation ဖြစ်လာတယ်သူတို့ဘက်ကလိုက်နာမယ်စီမင်းစည်းကမ်းတွေကွာတိတိကျကျမရှင်းပြထားဘူးဆိုလို့ရှိရင်အဆိုင်နင်းကန်စားနင်းကန်အိမ်မှာတကယ်ကြောက်2ပေါင်3ပေါင်မလဲကြောက်မင်းစီးရဂျင်းမှာဆိုပြီးတော့ဘာဖြစ်လာမှာလဲကို့အပေါ်မှာစိတ်ပြက်အားငယ်ခြင်းတွေဖြစ်လာပါလိမ့်မယ်ကို့ product တကယ်ကောင်းတယ်ဆိုလို့ရှိရင်ကိုယ်တွေပါဆိုအာမခံနဲ့ရောင်းရလို့ရတယ် okay သုံးကြည့်ပါတကယ်ဝေးကြပါလိမ့်မယ်အနည်းဆုံး3ပေါင်နဲ့တပူး3ပေါင်နဲ့5ပေါင်ကျပါတယ်လေ့ကျင့်ခန်းလုပ်ခဲ့မယ်အစားရှောင်ခဲ့မယ်ဆိုလို့ရှိရင်10ပေါင်ထိကျနိုင်ပါတယ်ဆိုတဲ့အကြောင်းကိုကဘာလုပ်ပါလဲဆိုတော့ empathy ဆိုတဲ့တမတ်ချက်ပြောထားဖို့လိုပါတယ်မဟုတ်လို့ရှိရင် customer တွေကအရန်ကြီးကို expectation မြင့်ပြီးတော့ဘာဖြစ်လာမလဲသူတို့စိတ်ထဲမှာဒါကြီးကငါဒါလေးသုံးလိုက်တာနဲ့လောက်ကြမယ်ဆို expectation မြင့်တဲ့အချိန်မှာတကယ်လက်တွေ့မှာမဖြစ်လာရင်သူတို့မှာစိတ်ပြက်ခြင်းဆိုတဲ့ upset ဆိုတဲ့စိတ်ပြက်ခြင်းဆိုတာဖြစ်လာပြီးကို product ကိုထပ်ပြီးသုံးမှာမဟုတ်ပါဘူးသုံးမှာမဟုတ်တဲ့အပြင်ဘာထပ်လုပ်မှာလဲသူတွေဘာလုပ်မလဲဆိုတော့ customer တွေကို customer တွေကကနေပြီးတော့မှတခြားလူတွေဘာလို့မအဲ့ product ကိုသုံးမဝင်နဲ့အဲ့ product ကပြောတော့ကတမျိုးတကယ်တမ်းကျတော့လေအကျိုးမရှိဘူးဆိုတာပြောလိုက်ရင်ကို product တွေဘာဖြစ်လာမလဲနေရင်ထိုင်ရတဲ့ word of mouth လို့ခေါ်နေပြီးတော့မှကျွန်တော်တို့ဒီခုနပြောတော့ပန်းတဲ့လင်းချင်းဆောင်လူတဲ့လူချင်းဆောင်ဆိုတဲ့စကားပုံလေးတိုင်းပါပဲကောင်းတဲ့ဆိုလဲလူချင်းဆောင်ပါတယ်မကောင်းတဲ့လဲလူချင်းဆောင်ပါတယ်အားလုံးသိထားမှာကမကောင်းတဲ့ညီပို့ပြီးတော့လူချင်းဆောင်တာမြန်ပါတယ်ဟုတ်လားကျွန်တော်ပြောလက်ခံလားမသိဘူး
ကို product ကောင်းနေဆိုတာကိုထားပါတော့ဒီအမိတ်ဆွေအားလုံးလည်းကြုံပါလိမ့်မယ်ကောင်းတဲ့အရာတခုနောက်တစ်ယောက်ကိုပြောဖို့ကျွန်တော်တို့ဝင်လေးမိမယ်မကောင်းတဲ့အရာတခုထားပါတော့တခုအဆင်မပြေတာအားလုံးဆိုရှင်ဘာလို့ဖြစ်လဲနောက်တစ်ယောက်ကိုပြောဖို့အတွက်ကျွန်တော်တို့ဝင်မလေးပါဘူးလွယ်လွယ်ကူပဲပြောလိုက်ကြပါတယ်အဲ့တော့မကောင်းတဲ့တင်းရပို့ပြီးတော့မြန်ပါတယ်အဲ့တော့သတိထားကြပါဘာပြောချင်လဲဆိုတော့ဒီကျွန်တော်ပထမ topic ဖြစ်တဲ့ခုနပြောတဲ့ EE ဆိုတဲ့တစ်ခုမှာပထမ E ဆို empathy ဆိုတာကဘာကိုပြောလဲဆိုလို့ရှိရင်တမတ်ကြခြင်းလို့ခေါ်ပါတယ်ကိုယ့်ရဲ့ product ကိုအရှိတိုင်းရောင်းတာဒီဘာလို့လဲ empathy ရှိရလို့ခေါ်ပါတယ် over commitment လည်းမပေးပါနဲ့ကိုလုံနိုင်တာထက်လုံနိုင်တဲ့လောက်ပဲလုပ်ပါမဟုတ်လို့ရှိရင်ကြမယ်ဆိုလို့ရှိရင်ကိုတကယ်ဝိတ်ကြရီခုနကပြောပုံမှန်လိမ့်မယ်ဆိုရင်3ပေါင်နဲ့5ပေါင်ကြာဝိတ်ကြလိမ့်မယ်လေ့ကျင့်ခန်းလုပ်မယ်အစားရှောင်မယ်ဆိုလို့ရှိရင်ပို့ပြီးတော့ဝိတ်ကြမယ်ဆိုတဲ့အရာမျိုးကိုသူတို့ကိုရှင်းရှင်းလင်းလင်းပြောထားပြီးတော့မို့ကျမ15ပေါင်ကြာချင်တာလေ့ကျင့်ခန်းမလုပ်နိုင်ဘူးဒါဆိုလို့ရှိရင်တော့ဒီ product ဒီ15ပေါင်ကြာမှာမဟုတ်ဘူးလေ့ကျင့်ခန်းလည်းမလုပ်ဘူးအစားလည်းမရှောင်ဘူးဒီဆေးလင်းယုံနဲ့15ပေါင်မကြပါဘူးအဲ့တော့ဘာလို့ရမလဲဆိုအမြဲတမ်းကျွန်တော်တို့ဒီမှာတခုက customer ကို empathy ရှိနဲ့အမအကေး15ပေါင်ကြာကျင်တယ်ဆိုလို့ရှင်တော့လိမ့်ရမယ်လေ့ကျင့်ခန်းလည်းလုပ်ရမယ်အစားလည်းရှောင်ရမယ်ဒါမှမဟုတ်အမအချိန်ရရဆိုလို့ရှင်ဘယ်လိုလုပ်ရမလဲဒါကြီးပဲပုံမှန်လိမ့်မယ်ဆိုလို့ရှင်တော့အမတစ်လောက်ကို3ပေါင်နဲ့5ပေါင်ကြာလိမ့်မယ်အဲ့လိုပုံမှန်လင်းပြောထားမယ်ဆိုရှင် customer အနေနဲ့သူအရန်ကြီးဟိုမဖြစ်လေဟုတ်တာပဲငါလာလေ့ကျင့်ခန်းလုပ်ရင်ပိုကြမယ်ဆိုတဲ့ဟာတခုခေါင်းထဲဝင်လာပါလိမ့်မယ်အဲ့ဒါဒီပါလဲဆိုတော့ empathy လို့ခေါ်ပါတယ်တမတ်ကြခြင်းဆိုတဲ့ဈေးရောင်းတဲ့လူတွေမှာပထမဆုံးရှိရမယ့် skills ခုပါအဲ့ဒါဒီ empathy ပါဒီရှိရမလားဒီရှိလေသိချင်တာပါရှိလေကျွန်တော်ကိုမေးလို့ရပါတယ် empathy ဆိုတဲ့ပတ်သက်ပြီးတော့မှမေးချင်တဲ့မေးခွန်းရှိမေးလို့ရပါတယ်အခုဒီထိရလားမသိဘူးအခုကျွန်တော်ပြောတဲ့ empathy ဆိုအောင်နားလည်တယ်ဆိုရှင် comment မှာနားလည်ပါတယ်ဆိုတာဒီခုတော့ရေးပေးကြပါကျေးဇူးတင်ပါတယ်ကျေးဇူးပါအခုလိုဖြေရတဲ့နားလေတယ်ကျေးဇူးတင်ပါတယ်အခုဒီတော့မေးစရာပါရှိလဲသိချင်တာပါရှိသေးလဲကျေးဇူးပါအခုလိုဖြေပြတဲ့ရောက်ချင်းစီကိုကျေးဇူးတင်ပါတယ်အဲ့တော့ခုနကပြောဆိုကျွန်တော်ပထမ sales မှာအရေးကြီးတာပါလေ empathy လို့ခေါ်တဲ့အရာတစ်ခုဖြစ်ပါတယ်ကျွန်တော်ပြောမယ်တကယ် sales master တွေက empathy ရှိရောင်းလာပြီဆိုလို့ရှိရင် customer တွေကဒီတစ်ချိန်မဝင်တော့မှသူတို့ဘာပြောမလဲဆိုရှင်ထားပါတော့ကိုကပြောတယ်ဒီမှာဒါရတော့အမလေ့ကျင့်ခန်းလည်းကောင်းမလုပ်ဘူးအစားလည်းမရှောင်ဘူးဆိုလို့ရှင်တော့3ပေါင်နဲ့5ပေါင်ကြာပဲကြာမယ်လေ့ကျင့်ခန်းလည်းလုပ်တယ်အစားလည်းရှောင်ဆိုတော့10ပေါင်နဲ့15ပေါင်ကြာမယ်ဆိုတော့တခါတည်းပေါ်တင်ပြောပြီးရောက်မယ်အဲကြောင့်မှသူကမဟုတ်10ပေါင်15ပေါင်ကြာတခြား product ရှာပါစေဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်တို့ဒီ product ကိုရောင်းလို့အားလုံးသိပါတယ်အစားတော့မရှောင်လေ့ကျင့်ခန်းမလုပ်ဘဲနဲ့10ပေါင်15ပေါင်ကြာဖို့ဆိုတာလွယ်ကူတဲ့ကိစ္စမဟုတ်ပါဘူးအဲ့တော့ဘာလို့စီလဲဆိုတော့သူ့ကိုသွားရှာပါစေအကယ်၍တခြားလူကလည်းသူ့ကိုပြောလိမ့်မယ်ထားပါတော့တခြားလူတစ်ယောက်ကထားပါတော့တခြားဘယ်လိုပဲဖြစ်ဖြစ်ပေါ့အဲ့လို empathy မရှိတဲ့ sales ယောက်ကနေပြီးတော့မှ product တစ်ခုရောင်းလိုက်တယ်အမဒါ15ပေါင်ကြာတယ်လေ့ကျင့်ခန်းပြင်းထန်လုပ်ဆရာမလိုဘူးဘာဘူးညာဘူးပြောလို့ရှိရင် तू က IC ဝယ်သုံးမိပါလိမ့်မယ်ဝယ်သုံးလဲခဏပါပဲဘာကြောင့်လဲဆိုဟိုဘက် sales ကဘာဖြစ်လို့လဲ empathy မရှိလို့အဲ့ချိန်မှာ तू သုံးပြီး तू ထင်တော့တကယ်မကြလန်ဘာလို့မလဲငါ့ကိုခုနပထမတစ်ယောက်ပြောတာမှန်တယ်လေ့ကျင့်ခန်းမလုပ်အစားမရှောင်ဘူးဆိုလို့ရှိရင်ဒီလောက်ပဲကြာမယ်ဟုတ်တယ်အဲ့ဆိုငါသူ့စီရီ3ကြီးအောင်မှာပဲဆိုဘာလို့မလဲဆိုကိုယ့်စီကိုပြန်ရောက်လာပါလိမ့်မယ်ဒါဒီဘာဖြစ်လဲဆိုတော့ empathy ရဲ့အကျိုးကျေးဇူးပါအဲ့ဒါဒီခုနပြောတယ်ပေါ့ကျွန်တော်ဒီ live လေးကြည့်နေတဲ့မိတ်ဆွေအားလုံးကိုကျွန်တော်ဗာပြောချင်တယ်ဆိုလို့ရှိရင် empathy ရှိရောက်မှာခုနပြော customer တွေကိုမြန်မာစကားနဲ့ရှင်းရှင်းအရှင်းဆုံးများဒီ live ကိုကြည့်လို့အားလုံးရှင်းပြောတယ်ကျွန်တော်ရိုင်းမှန်ခွင့်လို့ပါတခါတောင်းမှပါတယ်မြန်မာစကားနဲ့ရှင်းရှင်းပြောမယ်ဆိုတော့ကျွန်တော် customer ကိုဂျင်းမထည့်ပါနဲ့ဟုတ်ကဲ့ပါဗာလဲ customer ကိုဂျင်းမထည့်ပါနဲ့ဂျင်းမထည့်လဲဆိုတာဒါလုပ်ပြီးရတယ်ဒါဖြစ်မယ်ဆိုတော့ကြိုပြောထားပါ
မဟုတ်ဘူးဆိုလို့ရှိရင်ဘာဖြစ်မလဲ customer တွေကိုကိုမလုပ်ပေးနိုင်တာမဖြစ်နိုင်တာယူကြည့်ပြီးတော့ comment လုပ်ထားလို့ရှိရင် customer က expectation မြင့်နေခုနပြောတော့ပေါ့ expectation မြင့်ပြီးတကယ်ရတဲ့ service ကနှိမ့်နေပါခင်ဗျအဲ့ကြားတဲ့ gap ကို upset လို့ခေါ်တယ်ဘာခေါ်လဲ upset ဆိုတာစိတ်ပြက်ခြင်းအခုကကိုပြောထားတဲ့လောက်ကထားပါတော့သူရဲ့ expectation နဲ့ကိုရဲ့တကယ် service ကိုကိုပေးနိုင်တဲ့ဟာပေါ့တကယ် reality သူရလိုက်တဲ့အရာတွေက expectation တလောက်ပဲရှိတယ် reality ကသူ့ကိုထိတယ်ဆိုလို့ရှိရင်သူဒီ satisfaction လို့ခေါ်တယ်ကျေနပ်ခြင်းဆိုတော့ဖြစ်ပါတယ်အဲ့လိုအပြင်သူရဲ့ expectation ဆိုတဲ့သူရဲ့မျှော်လင့်ထားတဲ့အရာရှိတယ်အဲ့ချက်ကိုကိုကပို့ပြီးပေးလိုက်နိုင်တယ်ဆိုလို့ရှိရင်ဘာဖြစ်သွားမလဲဆိုတော့အဲ့ကြားရဲ့ဟာကိုပြောမှဆိုလို့ရှိရင်အဲ့ဒါကိုကျွန်တော်ပြောလို့စားကတော့ wow moment လို့ခေါ်ပါတယ် wow moment ဆိုတာဝါကနေဟာကနေဖြစ်တော့ဒါကြီးကတော့ကောင်းမှလားဆိုဘာဖြစ်သွားလဲဆိုကိုဖြစ်သွားတာခုနရေးလို့ပါလေကိုစီမှာပဲဝယ်တော့သူ product ကတကယ်ကောင်းမှလားဆိုတာကိုပြောတာထက်ကိုတကယ်တမ်းပြုံးနိုင်ပြီးတော့ပဲပြောပါတကယ်လည်းအဲ့လောက်ရအောင်လုပ်ပြီးလိုက်ပါအဲ့ဆိုဘာဖြစ်မလဲသူဒီခုနအဲ့ဒါနဲ့ level ညီသူ certification လို့ခေါ်တဲ့စိတ်ကျင်တဲ့ချင်းဆိုရပါလိမ့်မယ်ပုံမှန်ဝယ်ပါလိမ့်မယ်အဲ့ဒါမှမဟုတ်သူမျောမှန်းထားတဲ့လောက်ကိုတကယ်ပေးလိုက်တဲ့အချိန်မှာသူရတော့ဒီလောက်ဖြစ်သွားပြီဆိုရင်ဘာဖြစ်မလဲအဲ့ကြားတဲ့ gap ကိုကြတော့သူတို့ one moment one factor လို့ခေါ်ပါတယ်သူတကယ်ကိုပျော်ရွှင်သွားတယ်အဲ့အချိန်မှာဘာလုပ်မလဲသူတခြားလူတွေကိုဘာလုပ်မလဲအားအသုံးကြီးကောင်းတယ်ဆိုသူ referral လို့ခေါ်တယ်ကျွန်တော် word of mouth ဆိုပြီးခုနပြောတယ်ပန်းတဲ့လင်းချင်းဆောင်လူတဲ့လူချင်းဆောင်ဆိုတဲ့ဟာဖြစ်ပါတယ်ခုနက expectation ရဲ့အောက်မှာရှိလို့ရှိရင်လေဒီ abscess ဆိုတော့လေလူချင်းဆောင်ပါလိမ့်မယ် expectation ရဲ့အပေါ်ရောက်သွားတဲ့အပေါ်မှာရှိတဲ့ wow moment ကိုလည်းလူချင်းဆောင်ပါလိမ့်မယ်အဲ့တော့ခုနပြောတဲ့စေးစီအားလုံးမှာအရေးကြီးတာကြီးပါလေပထမတစ်ချက်ဒီ empathy ပါ empathy ဆိုတာတမာတမတ်ကြာမှုကို product ရဲ့စွမ်းဆောင်ရည်ကို product ဖြစ်နိုင်ရည်ရှိတာကိုပဲကျွန်တော်ပြောပြီးရောင်းပါမယ်အဲ့ထက်ပိုပြီးတော့မှ over commitment မဖြစ်ပါစေနဲ့ over commitment ဖြစ်တာဒီသူတို့ရဲ့ expectation မြင့်စေပါတယ် over commitment ဒီ customer expectation မြင့်လာပြီးတော့မှတကယ်တမ်းလက်တွေ့ကြုံတဲ့အခါမှာအလောက်မရဘူးဆိုသူတို့ဘာဖြစ်မလဲစိတ်ပြတ်မှုတွေဖြစ်လာပါလိမ့်မယ်ဒီရမယ်နော်ဒီအကျိုးရှိလားအကယ်၍ခုနားထောင်လိုက်တဲ့ program ကြီးအကျိုးရှိမယ်လို့ကျွန်တော်မျှော်လင့်ပါတယ်အခုကျွန်တော်ဒုတိယ E ကိုသွားရအောင်ပထမ E ပါလဲ empathy ဒုတိယ E ဒီ eco drive လို့ခေါ်ပါတယ် eco drive ဆိုတာတော့ကျွန်တော်တို့စကားလုံးပေါင်းထားတာပါ eco drive ဆိုတာကများသောအားဖြင့်စေးရောက်ကြပါတယ် eco ဆိုတာပါလဲ eco ဆိုတာဘယ်လိုနားလဲကျွန်တော်မေးပါပြီ eco ဆိုတာဘယ်လိုနားလဲ ECOကျွန်တော်ဖြေပေးကြပါ eco ဆိုတာဘယ်လိုနားလဲကျွန်တော် comment မှာတစ်ချက်လောက်ရေးပေးပါကိုနားလေတစ်လောက်ရေးပေးပါ eco ဆိုတာစီးပွားရေးဟုတ်ကဲ့ကျေးဇူးပါဝင်းဝါလေးမျိုးချစ်စုကျော်ဟုတ်ကဲ့တီဟာမဲငိမ့်ဟုတ်ကဲ့ကျေးဇူးပါစီးပွား eco ဆိုတာပါလေစီးပွားရေး EEP ဟုတ်ကဲ့စီးပွားရေးဟုတ်ကဲ့ကျေးဇူးပါဆွေလင်းဟုတ်ကျေးဇူးပါစီးပွားရေးဟုတ်ကဲ့ခင်အေးရွယ်စီးပွားရေးဟုတ်ကဲ့အေးယူနန္ဒာဟုတ်ကဲ့တော်အောင်ဈေးကွက်တဲ့စီးပွားရေးဟုတ်ကဲ့ကျေးဇူးပါအခုလို comment ရေးပြတဲ့လူတွေတယောက်ချင်းကိုကျေးဇူးတင်ပါတယ်အခုထပ်ပြီးမေးကြည့်မယ်ခုနပေါင်းထားတဲ့ဒုတိယတစ်လုံး drive ဆိုတာပါလေ DRIV drive ဘောကပေးတာလေဟုတ်ကဲ့ကျေးဇူးပါဗျ eco ဒီစီးပွားရေးဆိုတာထားပါအောင်နောက်ဒုတိယတစ်လုံးဖြစ်တဲ့ drive ဆိုတာပါလေမောင်းနေတာဟုတ်ကဲ့ကျေးဇူးတင်ပါတယ်မောင်းနေတာဟုတ်ကဲ့ကျေးဇူးပါဟန်တယ်လုံနိုင်ခြင်းကိုပြောတာဟုတ်ကဲ့ကျေးဇူးပါမောင်းနေတာဟုတ်ကဲ့ကျေးဇူးပါဗျစီဝါကြီးဟုတ်ကဲ့ကျွန်တော် drive ကိုမေးနေတာပါအခုကမောင်းနေနေဟုတ်ကဲ့
အရှင်အဟုန်ဟုတ်ကဲ့ကျေးဇူးပါမောင်းနေနေဟုတ်ကဲ့ကျေးဇူးပါโอเคကျေးဇူးတင်ပါတယ်အခုလိုဖြည့်ပြတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်ထပ်ပြီးတော့မေးကြည့်မယ်အဲ့ဆိုမောင်းနေနေဟုတ်ကဲ့ကျေးဇူးပါဟုတ်ဤတနာလိုင်းဟုတ်ကဲ့ရပါတယ်ဗျပြီးမှပြန်ကြည့်လိုက်ပါကျေးဇူးတင်ပါတယ်ဗျထိန်ချုပ်နိုင်ဟုတ်ကဲ့ကျေးဇူးပါကျွန်တော်โอเคကျွန်တော်အဲ့ဆိုရင်ကျွန်တော်နောက်ထပ်တစ်ခုထပ်မိပြီခုနကပြောတဲ့ပထမစကားလုံး eco ဆိုတာစီးပွားရေးဒုတိယ drive ဆိုတာမောင်းနေတာအဲ့ဆို eco drive ဆိုတာဘာကြီးလဲ eco drive ဆိုတာဘာကြီးလဲစီးပွားရေးကိုစီမံခြင်းဟုတ်ကဲ့ကျေးဇူးပါဗျာနောက်ကဘာတွေဖြစ်နေသေးလဲ eco drive ဆိုတာဘာလဲခုန eco ဆိုတာစီးပွားရေး drive ဆိုတာမောင်းနေတာ eco drive ဆိုတာဘာလဲစီးပွားရေးအလင်းတော့ဟုတ်ကဲ့ကျေးဇူးပါစီးပွားရေးကိုစီမံတာကျေးဇူးပါနောက်ကဘာတွေဖြစ်နေသေးလဲစီးပွားရေးမောင်းနေမှုစီးပွားရှာခြင်းစီးပွားရေးလုပ်တည်ဟုတ်ကဲ့ကျေးဇူးပါအခုလိုဖြည့်ပေးတဲ့အတွက်စီးခွက်ရှာတာဟုတ်ကဲ့โอเคကျေးဇူးတင်ပါတယ်အခုလိုဖြည့်ပေးတဲ့မိတ်ဆွေတယောက်ချင်းစီကိုကျွန်တော်ကျေးဇူးတင်လို့ပြပြစီအားလုံးဖြည့်ရည်ရေဘူးရအဖြစ်မှန်ပါတယ်စီးပွားရေးကိုတိုးတက်အောင်လှုပ်ဆောင်နိုင်ရမည်ဈေးကွက်ရှာဟုတ်ကဲ့အားလုံးဖြည့်ရည်တကယ်ကောင်းပါတယ်ရေဘူးရအဖြစ်ပြောတော့အကုန်လုံးမှန်ပါတယ်ကျွန်တော်ပြပြချင်တာကကျွန်တော် sales ဆိုတဲ့အပိုင်းမှာ eco drive ဆိုတဲ့စကားလုံးလေးပြပြချင်တာပါ eco drive ဆိုတဲ့အဓိကကျွန်တော် sales မှာပေါ့နော်ဒါတခြားအခေါ်အဝေါ်တွေမှာ eco drive ဆိုတာမျိုးစုံရှိပါတယ်ကားမှာဆို eco drive ဆိုတဲ့စနစ်ပါပါတယ်စီစားတက်တာတော့ပါရှိပါကျွန်တော် sales မှာခေါ်တဲ့ eco drive ဆိုတာစီးပွားဖြစ်အောင်ရောင်းနိုင်တာကိုခေါ်ပါတယ်ဟုတ်ပါတယ်ကျွန်တော်ဗာလဲ eco drive ဆိုတာစီးပွားဖြစ်အောင်ရောင်းနိုင်တာကိုခေါ်ပါတယ်ကျွန်တော်တို့ဒီအခုရောင်းတယ်မရောင်းလို့စိတ်ကြနေရမလားမကြရပါဘူးဒီတယောက်ရောင်းတယ်ရောင်းလို့မရဘူးโอเคဒီတယောက်ရောင်းလို့မရပါဖြစ်တယ်နောက်တယောက်ရောင်းမှာပေါ့နောက်တယောက်ရောင်းလို့မရရင်နောက်တယောက်ရောင်းမှာပေါ့အဲ့ဒါဘာလဲဆိုတော့ကျွန်တော်ဒီ sales master တွေမှာခံယူထားတဲ့ခံယူချက်နှစ်ချက်ပထမတစ်ချက်ဒီ empathy ဒုတိယတစ်ချက်ဒီ eco drive ကရှင်းတယ်ဒီ customer ကိုရောင်းတယ် empathy ရှိရောင်းလိုက်တယ်အခုဒီကတော့လုံးဝလေ့ကျင့်ခန်းမလုပ်ဘူးဆိုလို့ရှိရင်3ပေါင်နဲ့5ပေါင်ပဲကြာမယ်လေ့ကျင့်ခန်းလုပ်တယ်ဆိုလို့ရှိရင်တော့10ပေါင်လောက်ထိကြာမယ်အစားပါရှောင်နိုင်တော့ကို15ပေါင်ထိကြာမယ် तू ကမဟုတ်ဘူး तू ကအစားလည်းမရှောင်နိုင်လေ့ကျင့်ခန်းလည်းမလုပ်နိုင်ဘူး15ပေါင်ကြာနေတယ်အဲ့ဆိုရင်တော့ကိုဒီ product ကတော့အခုအတွက်အဆင်ပြေမှာမဟုတ်ဘူးဒါတွေဘာပြောရလဲ empathy ရှိရောင်းတယ်လို့ခေါ်တယ်အဲ့လိုရောင်းလို့ကွာလူတွေလည်းမဝယ်ကြဘူးလို့စိတ်လည်းကြနေရမှာလားကြနေစရာအကြောင်းမရှိပါဘူးဒီလူရောင်းလို့မရဘာလို့မလဲနောက်တစ်ယောက်ကိုရအောင်ရောင်းမယ် empathy ရှိနဲ့ကျွန်တော်ရအောင်ရောင်းမှုလိုပါတယ်အဲ့ eco drive ပြရမယ်ဆိုတာအများနဲ့ကျွန်တော် sales တွေကကျွန်တော်တို့ရောင်းရမယ်ဆိုတော့ target ကိုပြည့်မီအောင်ရောင်းနေရမယ် sales master တွေဒီ empathy ရှိနဲ့ eco drive လုပ်နိုင်ကြပါတယ်ခုနပြောရရောင်းမယ်ထားပြီးတော့ကိုနဲ့ကြိုက်တဲ့ customer ခုနပြောempathy ရှိနဲ့ရောင်းတချို့များသောအားဖြင့်ဘယ်လိုဖြစ်လာလဲဆိုနောက်ပိုင်းရောင်းအားကျလာတဲ့အချိန်မှာ empathy ကဘာဖြစ်လာလဲပြက်လာပါတယ်။အော်ဒါလေးဘာဖြစ်ပါဦးသူနည်းနည်းလေးပို့ပြောလိုက်မယ်။နည်းနည်းလေးပို့ပြောနေပါစကားဘာဖြစ်သွားလဲ။ကားသွားပြီးတော့ customer expectation မြင့်ပြီးတော့နောက်ဆုံးကိုယ့်စီမှာစိတ်ပြက်တယ်ဆိုတဲ့အာရတခုပဲကြံခဲ့ပါတယ်။အကယ်၍ကျွန်တော်တမကြရောင်းပြီးတော့မှစီးပွားမဖြစ်အောင်ရောင်းမယ်ဆိုလို့ရှိရင်ဘာဖြစ်လာမလဲ။ကျွန်တော်တို့ပို့ပြီးတော့ eco drive လို့ခေါ်တယ်ခံယူထားမှာ eco drive ဖြစ်ကိုဖြစ်ရပါမယ်။ဘာကြောင့်လဲဆိုတော့ကျွန်တော်အယောင်းကြီးကျွန်တော်ငွေရဖို့ရောင်းနေတာပါ။မှန်ပါတယ်ကျွန်တော်ပြောငွေကြေးကြီးအရင်ရေးကြည့်ပါတယ်။ငွေရဖို့ရောင်းနေတာဖြစ်တဲ့အတွက် eco drive ဖြစ်ဖို့လိုပါတယ်။ဒီတယောက်ရောင်းလို့မရတာယူကျွန်တော်တို့ okay ကြိုင်လာဝယ်လိမ့်မယ်ဆိုထိုင်ဆောင်နေလို့မရပါဘူး။ဒီတယောက်မရောင်းလို့မရဘာလို့ရမလဲ။နောက်တစ်ယောက်ကိုရောင်းပါမယ်။နောက်တစ်ယောက်ရောင်းလို့မရရင်နောက်တစ်ယောက်ကိုရောင်းပါမယ်။နောက်တစ်ယောက်ရောင်းလို့မရရင်နောက်တစ်ယောက်ကိုရောင်းပါမယ်။ empathy ရှိနဲ့ဝယ်တဲ့လူစီရောက်မရောက်အောင်သွားတာကို eco drive လို့ခေါ်ပါတယ်။ဘာကြောင့်လဲဆိုရင် customer တွေကကိုယ့်ဆီကမဝယ်တာမဟုတ်ပါဘူး။ तू မလိုအပ်သေးလို့ပါ။
ခံယူထားပါကိုစီရမွေကို product မကောင်းလို့မဟုတ်ပါဘူး तू မလိုအပ်သေးလို့ပါလိုအပ်ပြီဆိုလို့ရှိရင်ဝယ်လာပါလိမ့်မယ်ကျွန်တော်ပြောသလိုပေါ့ကဲကျွန်တော်အခုအဲ့ဆိုဒီဗီဒီယိုလေးမှာရှိတဲ့လူကအခုပဲမေးကြည့်မယ်အခု max စီလက်ရှိဒီရက်ပိုင်း max စီဈေးတက်သွားလားကျသွားလားဒီ covid second wave ဆိုကြားတဲ့အချိန်မှာ max ဒီရောင်းတဲ့ဈေးကွက်ဘယ်လိုဖြစ်သွားလဲတက်သွားတယ်ဟုတ်ကဲ့တက်တယ်အရန်ကိုတက်သွားပါတယ်ဟုတ်ကဲ့တက်သွားပါတယ်ကြီးတက်သွားပါကျေးဇူးပါဘာကြောင့်တက်သွားလဲโอเคကျွန်တော်ပြောပြပါမယ်ဘာကြောင့်တက်သွားလဲဆိုတော့ကျွန်တော်ရှင်းပြပါမယ်အကြောင်းအရာနှစ်ချက်ရှိပါတယ်တစ်ချက်ကတော့ဗာလဲဆိုလို့ရှိရင်လိုအပ်လာမှမှာလိုအပ်လာလို့လည်းကျွန်တော်တို့အမြဲတမ်းဒါရောင်းရတာပါကျွန်တော်ပြောမယ်ကျွန်တော် max ဆိုတဲ့ဟာဒီကျွန်တော်တို့ဒီ covid ဆိုတော့မဖြစ်လာဘူးဆိုကျွန်တော်တနိုင်ငံလုံးအတိုင်းအတာမှာသုံးတဲ့လူကြီးအရန်နေပါတယ်အခုဒီဟို covid ဆိုဖြစ်လာတော့ကျွန်တော် max ကြီးအဲ့မှာနှစ်ပိုင်းကျွန်တော်ရှင်းပြချင်ပါတယ်ဈေးတက်တဲ့အချိန်မှာနှစ်ပိုင်းရှိပါတယ်တက်ရခြင်းအကြောင်းရင်းပေါ့တက်ရခြင်းအကြောင်းရင်းနှစ်ပိုင်းရှိပါတယ်ပထမတစ်ပိုင်းนี่ပါလဲဆိုတော့သူတို့တွေကဒီ product ကိုရောင်းပြီးရင်ဘာလို့မလဲတော့ပြန်ပြီးထုတ်အောင်ပါလေ mask ကိုအဲ့အတွက်ကုန်ချမ်းနေလဲဈေးတက်ပြီးဖြစ်တဲ့အတွက်သူတို့ဒီလက်ရှိ product ကိုဈေးတက်ရခြင်းမဖြစ်ပါတယ်ဒုတိယတစ်ချက်ကတော့ empathy မရှိတာပါအခုချိန်မှာ mask ကိုပဲလက်ဟောင်းကျန်လို့အရင်ဈေးနဲ့ရောင်းနေတယ်ဆိုရင် online မှာမြင်ဘူးလားတချို့တွေဈေးသက်နေမှာတချို့တွေဘာလို့နေလဲအခုချိန်မှာ online မှာအသက်တာဆုံးဈေးနှုန်းနဲ့ရောင်းနေလူတွေရှိနေပါသေးတယ်နောက်အကေဒီ covid second wave ပြီးသွားပြီဆိုတဲ့အချိန်မှာ second wave ဖြစ်တယ်မဖြစ်ဘူးကျွန်တော်မသိရသေးပါဘူးခုလိုစနေပြီးတော့ပြောပါတယ်အဲ့ဒါပြီးသွားပြီးဆိုတဲ့အချိန်မှာတကယ်လို့ကျွန်တော်တို့ mask စီလိုအပ်လာတယ်တခြားကိစ္စအကြောင်းတစ်ခုကြောင့်လိုအပ်လာပြီဆိုလို့ရှိရင်ဒီကာလမှာဈေးမတက်ပဲရောင်းတဲ့လူတွေစီကနေပြီးတော့မှလူတွေအများစုကဝယ်ပါလိမ့်မယ်အဲ့ဒါဘာကြောင့်လဲဆိုတော့ empathy ရှိလို့ပါ empathy ရှိနေသူဘာလို့ခဲ့လို့လဲရောင်းခဲ့လို့ပါအဲ့တော့ကျွန်တော်တို့ဒီ long term သွားမယ်ဆိုလို့ရှိရင်ဘာလို့လဲဆိုတော့ empathy ဆိုတာကောင်းကောင်းရှိဖို့လိုပါတယ် empathy ရှိနဲ့ကျွန်တော်တမာတမတ်ကြနဲ့ရောင်းနိုင်ဖို့လိုပါတယ်အဲ့လိုတကယ်ရောင်းလာနိုင်ပြီဆိုလို့ရှိရင်ကျွန်တော်တို့ဘာဖြစ်မလဲဆိုလို့ရှိရင် customer တွေကို long term ဖြစ်လာမယ်ကျွန်တော် sales master တွေမှာအရင်ထူးဆန်းတဲ့တခုရှိတယ်ကျွန်တော် customer အသစ်ကိုအများကြီးမရှောင်တပြိုင်နဲ့အုံတိုင်းကြည့်ပြီးတော့အများကြီးမရပါဘူးကျွန်တော်ဖြည်းဖြည်းစီနဲ့ customer နည်းနည်းစီရပါတယ်တကယ်ရပြီးတဲ့ customer တွေကလည်းဘယ်တော့မှပြန်မထွက်သွားပါဘူးအဲ့ဒါဘာကြောင့်လဲဆိုတော့ကျွန်တော် empathy ရှိရောင်းနေလို့ပါ customer အသစ်တွေဘာလို့ရလဲဆိုတော့ကျွန်တော် eco drive ဖြစ်အောင်မရမကရောင်းနေပါတယ်ဒီနေ့မရောင်းကောင်းကျွန်တော်ပြောနေကြစကားလုံးတစ်ခုရှိပါတယ်မရောင်းကောင်းတဲ့နေ့ဆိုတာမရှိပါဘူးကောင်းကောင်းမရောင်းတဲ့နေ့ပဲရှိပါတယ်အဲ့တော့ဈေးရောင်းကောင်းခြင်းဘာလို့ရမလဲကောင်းကောင်းရောင်းပါဈေးမရောင်းကောင်းတဲ့နေ့ဆိုမရှိပါဘူးကောင်းကောင်းမရောင်းတဲ့နေ့ပဲရှိပါတယ်အဲ့ဒါကျွန်တော်ခံယူထားတဲ့ခံယူချက်ပါအဲ့ဒါဒီပါလဲကျွန်တော် eco drive ကိုအဓိကကိုစားပြုတဲ့စကားလုံးလေးပါရအောင်ရောင်းမယ်ဆိုလို့ရှိရင်ရအောင်ရောင်းကြပါဒါတွေပါဒါကိုပြောချင်တာဆိုတော့ခုန empathy နဲ့ eco drive ကိုပြောတာပါ empathy ရှိနဲ့ကျွန်တော် eco drive ဖြစ်ရောင်းမယ်ဆိုလို့ရှိရင်ကျွန်တော် sales master တွေအတွက်ကနောက်ပိုင်းကျွန်တော် long term ကိုကြည့်ပါ short term ကိုကြည့်တချို့တွေကအခုလောဆယ်ရောင်းလိုက်ရပြီးရောင်းလိုက်ရပြီးရောဆိုပြီးတော့မှ empathy တွေချိုးဖောက်လာကြပါတယ်အရန်ညွတ်တော့ eco drive တချို့ကလည်း empathy အရန်ကောင်းတယ်အားလုံးဝစကားပြောလို့ရှိရင်မရဘူးမဟုတ်ဘူးဒါရွေးစွတ်ပြောပြီးတော့မှ eco drive ကမဖြစ်ပြန်ပါဘူးအဲ့လိုမဖြစ်လို့မရပါဘူးအဲ့တော့ဘာဖြစ်လဲဆိုတော့ empathy ရှိနဲ့ eco drive ဖြစ်အောင်ရောင်းနိုင်ဖို့လိုပါတယ်အဲ့ဒါဒီကျွန်တော်ပြောတဲ့ sales master တွေမှာရှိရမယ်အရေးချင်းတစ်ခုပါဒီထိရမလားဒီထိမေးစရာပါရှိလဲအခုကျွန်တော်ပြောတာဒီရတယ်ဆိုလို့ရှိရင် comment မှာ
yes လို့ရေးခဲ့ပြီပါအဲ့ဒါကျွန်တော်နောက်ဆုံး program လေးသွားရအောင် ဝင်းစောဟုတ်ကဲ့ကျေးဇူးပါတမတ်ကြောက်မှုနဲ့ကောင်းရောက်မှာဟုတ်ကဲ့ကျေးဇူးပါโอเคကျေးဇူးပါဗျအခုလိုအကျိုးရှိလို့ကြားရတဲ့ကျွန်တော်လည်းအယံဝမ်းသာပါတယ်။ဘာကြောင့်လဲဆိုကျွန်တော်တို့ live ဖွင့်ရတဲ့အကျိုး live ဖွင့်တဲ့အတွက်ဒီအမိတ်ဆွေအတွက်တစုံတရာအကျိုးရှိဆိုကျွန်တော်လည်းအယံပဲဝမ်းသာပီတိဖြစ်ပါတယ်။အခုတော့ကျွန်တော်အခုဘာလို့နောက်ဆုံး section အနေနဲ့ကျွန်တော်ပြောချင်တဲ့အကြောင်းအရာတစ်ခုရှိပါတယ်။အဲ့ဒါဘာလဲကျွန်တော်တို့အခုလို့ဆို Save Mastery Part 1 Part 2 Part 3 Part 4ဆိုပြီးတော့၄ပိုင်းရှိသွားပါပြီ။ဒီလေးပိုင်းကြီးလည်းအားလုံးတို့အကျိုးရှိမယ်လို့ကျွန်တော်ယုံကြည်ပါတယ်မကြည့်ရသေးတဲ့လူအားလုံးလည်းဘာလို့စေချင်လဲဆိုတော့အရှိရ part 1 part 2 part 3ကိုပြန်ကြည့်ကြည့်ပါတပိုင်းစီမှာသူ့ရဲ့ပေးခြင်းတဲ့ knowledge message တွေရှိပါတယ်ပြီးရင်အဓိက comment တွေကိုဖတ်ကြည့်ပါအဲ comment တွေမှာလည်းတကယ်ကိုအမေးဖြစ်လုပ်ထားတဲ့ကဏ္ဍတွေပါပါတယ်တကယ်လည်းအကျိုးရှိပါတယ်အဲ့တော့ကျွန်တော်ဒီအခု live ကြည့်နေတဲ့မိတ်ဆွေအားလုံးကိုပြောချင်တာကအခုလွင့်ပြီးသွားတဲ့ Save Mastery part 1 part 2 part 3 part 4အပြင်နောက်တခြားဘာတွေများသိချင်သေးလဲပေါ့နောက် section တွေမှာကျွန်တော်ထည့်ပြီးလွှင့်ပေးလို့ရအောင်အတွက်ကျွန်တော်ဒီမိတ်ဆွေအားလုံးကိုမေးချင်ပါတယ်ဘာ topic တွေနဲ့ပတ်သက်ပြီးတော့ဆွေးနွေးပေးရမလဲဘာတွေနဲ့ပတ်သက်ပြီးတော့ကို့မှာဘာတွေနဲ့ပတ်သက်ပြီးလိုအပ်ချက်ရှိနေလဲအဲ့ဒါတွေကိုကျွန်တော်ကို comment မှာရေးခဲ့ပေးပါဘယ်အပိုင်းတွေနဲ့ပတ်သက်ပြီးတော့ကျွန်တော်ဆွေးနွေးပေးရမလဲဆိုနောက်ပတ်ဒီမှာပေါ့နော်ဘာရဲ့အပိုင်းနဲ့ပတ်သက်ပြီးဆွေးနွေးရ sales စီအခုလောဆယ် sales master part 4ထိဆိုတာတော်တော်လေးလည်းပြည့်စုံနေပါပြီနောက်ပိုင်းလည်းထပ်လာတဲ့ upgrade program တွေရှိပါဦးမယ်အခု sales pro ၄ပိုင်း sales master ၄ပိုင်းပြီးရနောက်ပိုင်းမှာတခြား program အနေနဲ့ဘာတွေကိုများလေ့လာခြင်းလဲဘာတွေကိုပဲနားထောင်ခြင်းလဲဘာတွေအခက်အခဲရှိနေလဲဆိုတော့ကျွန်တော် comment မှာရေးခဲ့ပေးပါအဲ့ဒါကျွန်တော်တို့ဒီ perfect team နဲ့တိုင်ပင်ပြီးတော့နောက် section တွေမှာအဲ့ဒါတွေပေါအောင်ကျွန်တော်လွှင့်ပေးဖို့အတွက်စီစဉ်လို့ဖြစ်ပါတယ်အဲ့တော့ဘာနဲ့ပတ်သက်ပြီးလေ့လာခြင်းကြလဲပြောပါပြဿနာမရှိပါအားမလို့ခြင်းလဲဆိုတာဘာလို့မှလဲတောင်းယူမှရတယ်ကိုတကယ်ပါအခက်အခဲဖြစ်နေရလဲစီးရင် email နဲ့ပတ်သက်ပြီးအခက်အခဲဖြစ်နေရလား customer service နဲ့ပတ်သက်ပြီးအခက်အခဲဖြစ်နေရလားဘာတွေနဲ့ပတ်သက်ပြီးအခက်အခဲဖြစ်နေလဲဖြစ်နေရပတ်သက်ပြီးတော့မှပြောပြပါကျွန်တော်ဒီကလူတွေဒီက perfect team နဲ့တိုင်ပင်ပြီးတော့ကျွန်တော်ပြန်ပြီးတော့ topic တွေမှာပါအောင်ဆွေးနွေးပြပါမယ်မဆုနေမှုကမေးတာလားဗျနောက် topic တွေမှာကြားကျင်တဲ့ခေါင်းစဉ်ရောင်းကောင်းဖို့ထားမယ်စိတ်ခံဝင်ကြလို့ပြောတာဗျ Okay agent မြန်မာရအောင်ဘယ်လိုလုပ်ရမလဲတဲ့Part 4 live အပြီးမှာအကြီးမားကြီးရလိုက်ပါတယ်ကျေးဇူးပါ customer service ဟုတ်ကဲ့ပါအဲ့ဆိုမဆုနင်းဝေတခုလောက်မေးချင်ပါတယ်ကျွန်တော် live ကိုဒီ sales mastery part 1ကိုပြန်ကြည့်ပါ sales mastery part 1မှာရောင်းအားကောင်းဖို့အတွက်ထားမယ်စိတ်ခံစားချက်နဲ့ပတ်သက်ပြီးအသေးစိတ်ရှင်းပြပေးထားပါတယ်agent ရအောင်ဘယ်လိုလုပ်မလဲဟုတ်ကဲ့ကျေးဇူးပါကျွန်တော်အဲ့ဒီနဲ့ပတ်သက်ပြီးတော့ note လုပ်ထားပါမယ် customer service နဲ့ပတ်သက်ပြီးအခက်အခဲရှိတယ်ဟုတ်ကဲ့ကျေးဇူးပါလီယာကောင်းတယောက်ဖြစ်ဘယ်လိုကြိုးစားမလဲဟုတ်ကဲ့ကျေးဇူးပါကျွန်တော်အဲ့ဒီ topic တွေအားလုံးကျွန်တော် notes ထုတ်ပြီးတော့မှကျွန်တော်ပြန်ပြီးတော့နောက်ပိုင်းခေါင်းစဉ်တွေမှာဆွေးနွေးပြပါမယ် agent များများရအောင်တင်ပြပါဟုတ်ကဲ့ကျေးဇူးပါဗျနောက်တော့ဘာတွေရှိအောင်မလဲ motivation နဲ့ပတ်သက်ပြီးဒီ motivation ကြားလို့ဟုတ်ကဲ့ကျေးဇူးပါတိကနေပြန်ကြည့်အရန်ကောင်းပါတယ်ဟုတ်ကဲ့နံပါတ်1မှာဆိုရှင်ခုနပြောတဲ့ sales master ရဲ့ mindset တွေပါပါတယ်လူအများမြင်အောင်တင်နည်းလေးပြောပြပေးပါဆရာဟုတ်ကဲ့ကျေးဇူးပါဗျနောက်တော့ဘာတွေသိချင်ကြသေးလဲ
leader ကောင်းတယောက်ဖြစ်အောင်ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်ဟုတ်ကဲ့ leadership နဲ့ပတ်သက်ပြီးလဲကျွန်တော်တို့မျှဝေဖို့အကြောင်းရှိပါတယ်ဟုတ်ကဲ့တချို့ customer ခက်နေတယ်ဆိုလို့ရှိရင်ကျွန်တော်ဒီ sales mastery မလွင့်ငယ်အရှိလွင့်ခဲ့တဲ့အခုဆိုကြ perfect မှာကျွန်တော် live လွင့်နေတာဒါတွေ8ချိန်မြောက်ဖြစ်ပါတယ်အဲ့ရဲ့အရှိမှရှိတဲ့အချိန်တွေမှာပါပါတယ်ခုနပြောတဲ့ customer type of customer ဆိုတဲ့မှာရှိပါတယ်တစ်ချက်ကြည့်ပါနောက်ကဘာနဲ့ပတ်သက်ပြီးသိချင်ကြသေးလဲဟုတ်ကဲ့ကျေးဇူးပါအခုလို topic တွေ line မကောင်းလို့ share တာကိုနောက်မှကြည့်လိုက်ပါဗျာ line မကောင်းလို့လေကျွန်တော်တို့အခု sharing section နဲ့ကျွန်တော်ပြောရတဲ့တနာရီပြည့်သွားပြီဆိုတဲ့အတွက်ကျွန်တော်ဘာလုပ်ချင်လဲဆိုလို့ရှိရင်ဒီကနေပဲဒီကဟောပေါ့ live ကြည့်နေတဲ့မိတ်ဆွေအားလုံးကိုပြောချင်ပါတယ်ဘာလဲဆိုလို့ရှိရင်အကျိုးရှိမယ်လို့မျှော်လင့်ပါတယ်အကျိုးရှိလားမသိဘူးဒီနေ့မျှဝေမှုอ่ะစောင်းကလျာမင်းကျေးဇူးပါဗျာဟုတ်leader and leadership ဟုတ်ကဲ့ပါနောက် section မှာ leadership နဲ့ပတ်သက်ပြီးဆွေးနွေးဖို့တော့ကျွန်တော်